video မြန်မာပိုင်းရင်းမြစ်တမ်းကြားစီစဉ်လေးကိုပြည်တွင်းရုပ်သံမြစည်းမှရင်းမြစ်တမ်းကြားလိုင်းကနေကြည့်ရှုနိုင်ပါတယ်။နေ့စဉ်မနက်၈နာရီကနေ၈နာရီ၃၅အထိ၅မိနစ်စာစီစဉ်လေးကိုကြည့်ရှုရမှာဖြစ်ပါတယ်။ဒီလာနေမှာတော့ဗဟုသုတပညာရေးနဲ့ရသဆောင်တဲ့စီစဉ်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အင်္ဂါနေ့ကလေတောက်ကြနေ့အထိစီစဉ်နေမှာတော့နောက်ဆုံးရကမ္ဘာသတင်းတွေဖြောပြေးရင်းနဲ့ပြည်တွင်းဈေးကွက်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တင်းလာနေ့ကလေတောက်ကြနေ့အထိတပတ်9ရက်မနေ့7နာရီချိန်မှာပြည်တွင်းရုပ်သံမြစည်းမရုပ်မြင့်တန်ကြားလိုက်မှာတင်ဆက်ပေးမယ့် VOA စီစဉ်နေပဲဖြစ်ပါတယ်ရှင်။လင်္ကာဒီပချစ်သူဝိတ္ထုမျက်နှာဖုံးကတရုတ်ခေါ်ပုံကိုမိသားစုခွင့်ပြုချက်မတောင်းဘဲတုံးခဲ့ပြီးတရားဝင်တောင်းပန်ခြင်းမရှိတဲ့အတွက်ဥပဒေအရဆက်လက်လုံဆောင်သွားမယ်လို့ပကြီးဝတ်တုံးရဲ့မိသားစုကပြောဆိုလိုက်ပါတယ်။ဇွန်လ20ရက်နေ့ကရန်ကုန်မြို့ဟောက်ဆော့အခင်မှာတရင်းစာရှင်းလင်းပွဲပြုလုပ်ပြီးပြောခဲ့တာပါ။ကျွန်တော်တို့အနေနဲ့လူမှုရေးရာညှိနှိုင်းကိုစူးစမ်းခဲ့ပါတယ်။ဒီလိုစူးစမ်းပေမဲ့လည်းတစ်ဖက်ကအတူမပြုခြင်းမရှိတဲ့အခါမှာတော့ကျွန်တော်တို့မိသားစုကဒါနောက်ဆုံးတော့ဒီတရားဥပဒေကဖြည့်ရှင်းမှုနည်းလမ်းကိုမပြတ်မရှောင်တာရွေးချယ်တာပါတယ်ဆိုတော့ဒီနေ့ဒီမီဒီယာရှင်းလင်းပွဲပြီးသွားတဲ့အခါကျွန်တော်ရှင်းရင်တော့ကျွန်တော်တို့ကတရားဥပဒေကရွေးချယ်ဖို့ပေါ့နော်ဆက်လက်ဆောင်ရွေးရပါမယ်ရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီတစ်ခုဖြစ်တဲ့မန္တလေးအန်တာတိန်မန့်ကုမ္ပဏီမှလင်္ကာဒီပချစ်သူဇလန်းကိုစင်နေပြဆက်ဖြစ်ဖြော်ပြမိအကြောင်းသတင်းစာရှင်းလင်းပွဲပြုလုပ်ရမှာဝိတ္ထုမျက်နှာဖုံးကပကြီးဝတ်တုံးရဲ့လက်ရာရုပ်ပြပုံကိုပွဲဖိတ်စာစာရင်းနဲ့ဘက်ဒရော့ဖြစ်နေရာ၃နေရာမှာမိသားစုကိုခွင့်ပြုချက်မတောင်းဘဲအသုံးပြုခဲ့တယ်လို့သိရပါဗျ။အဲ့ဒီပေါ်တရားဝင်သတင်းစာမှာတောင်းပန်ပေးဖို့နဲ့ထိုက်တဲ့နဲ့နှုပညာကြီးသတ်မှတ်ပြီးပေးဖို့မိသားစုဘက်ကတောင်းဆိုခဲ့တာပါ။ဒီလေကျွန်မဖြစ်ဖြစ်ပကြီးဝတ်တုံးရဲ့အမှုညာလက်ရာတွေကိုထိမ့်သိမ့်တဲ့အနေနဲ့ဒီလိုမျိုးလောက်ဝါကြောင့်ဖြစ်ပါတယ်။ပြင်ဖို့ပကြီးလောကအမှုညာလောကနဲ့အမှုညာလေပဲအတီးတီးမှာကျဲလဲနေတဲ့လူပုဂ္ဂိုလ်အလုံးအတွက်ကိုဒီလိုမျိုးသူတို့ခံပြီးခဲ့တဲ့အမှုညာလက်ရာတွေပေါ်မှာလေးစားမှုတန်ဖိုးထားမှုချီအောင်လို့ဒီလိုမျိုးလောက်ဝါကြောင့်ဖြစ်ပါတယ်။အဲ့ဒီကိစ္စအတွက်ရုပ်ရှင်အစည်းအုံးဘက်ကနှုတ်နှစ်ဖက်ပြေလည်အောင်ညှိနှိုင်းပေးခဲ့ပေမဲ့ကုမ္ပဏီဘက်က9လတာကာလအတွင်းအချိန်ချင်းချင်းဆိုပြီးပြက်ကွက်ခဲ့တာကြောင့်ရုပ်ရှင်အစည်းအုံးဘက်ကညှိနှိုင်းပေးနိုင်ခြင်းမရှိတော့ကြောင်းနဲ့ကာယကံရှင်များရဲ့ဆန္ဒအတိုင်းလှုပ်ဆောင်မှုအကြောင်းကြားခဲ့တာကြောင့်ဥပဒေအရလှုပ်ဆောင်မှုရွေးချယ်ခဲ့ရတာဖြစ်တယ်လို့သိရပါတယ်။